တင်ဆက်ပေးချင်တာကတော့ဒီမင်္ဂလာဆေးပေါ့နော်ဒီမင်္ဂလာဆေးမှာဆိုရင်ဒီမိဘတဲ့ဈေးသူဈေးသားတွေအတွက်ကိုဆိုရင်ဒီ Mega We Care Company ကနေပြီးတော့ဈေးနဲ့ပတ်သက်ပြီးတော့အကျိုးဝယ်ယူခွင့်တွေခွင့်ပြုတယ်ဆိုတဲ့အကြောင်းအရာပါဒီ Mega We Care Company နေနေကမင်္ဂလာဆေးမှာမိလောင်မှုကြောင့်ပျက်စီးဆုံးရှုံးခဲ့တဲ့ဖောက်သည်တွေရဲ့ဈေးဆိုင်တွေဒါတွေအတွက်ကိုဆိုရင်ဒီငွေကြက်ပေါ့နော်3,500ဘူးဒီအရဆိုရင်အကျွေးရောင်းချသွားဖို့ဆိုပြီးတော့ဇန်နဝါရီလ24ရက်နေ့တုန်းကပြုလုပ်ခဲ့တဲ့မိဘတဲ့ပြည်သူတွေအတွက်လှူဒန်းပွဲမှာဒါပြောဆိုခဲ့တာလည်းပဲဖြစ်ပါတယ်။ဒီဇန်နဝါရီလ9ရက်နေ့တုန်းကဖြစ်ပွားခဲ့တဲ့ဒီမင်္ဂလာဆေးမိလောင်မှုကြောင့်ဆိုရင်ဒီမင်္ဂလာဆေးမှာရှိတဲ့စတုဒ္ဓတက်နဲ့ပေါ့နော်တတိယတက်ဒီမှာဆိုရင်ဒါဆေးနဲ့ဆေးရုံသုံးပစ္စည်းရောင်းချတဲ့ဆိုင်တွေဒါအများဆုံးဆုံးရှုံးမှုတွေဖြစ်ပေါ်ခဲ့ရလဲဖြစ်ပါတယ်ခင်ဗျ။ဟုတ်ပါရဲ့ဒီဆေးဆိုင်တွေကိုဆိုလို့ရှိရင်ဒါလက်လီလက်ကဖြန့်ဖြူးပေးနေတယ်ပေါ့နော်။ Mega We Care Company ကနေပြီးတော့ဖောက်တဲ့ဆေးဆိုင်တွေအတွက်ကိုငွေကျပ်3,500ဘူးဒါအကျွေးရောင်းချသွားမှာဖြစ်ပြီးတော့ဖောက်တဲ့ဆေးကမ္ပဏီအနေနဲ့ကလည်းဒါ80ကျော်ရှိရဲဆိုပြီးတော့လည်းသိရပါတယ်။ဒါ၄အပြင်ဒါမင်္ဂလာဆေးရဲ့တတရာတဲ့နဲ့စတုဒ္ဓဒီစတုဒ္ဓထက်မှာရှိတဲ့ဆေးဆိုင်တွေဒါပြန်လည်တိစောက်ဖို့အတွက်ကိုလည်းငွေကျပ်3,100ပေးအပ်ခဲ့တယ်ဆိုပြီးတော့လည်းသိရတယ်။ဒါ၄အပြင်ဒီ Mega Week ဘယ်ဒီပေါ့နော် Mega We Care Company ဒီကုမ္ပဏီအနေနဲ့ကမင်္ဂလာဈေးမိဘတင်ချိန်မှာဆိုရင်လေဒါဈေးပြန်လဲထူထောင်ရေးအတွက်ဈေးကုမ္ပဏီကိုဒါငွေကျပ်3,100လှူဒန်းခဲ့တယ်ဆိုပြီးတော့လည်းသိရပါတယ်ရှင့်ဟုတ်ပါတယ်မင်္ဂလာဈေးမိလောင်တော့ဆိုလို့ရှိရင်ဒါဆုံးရှုံးခဲ့တဲ့ဆိုင်ကနေနေရဆိုင်ကပေါင်း1,600ကျော်ကျော်လောက်ဆုံးရှုံးခဲ့တယ်ဆုံးရှုံးမှုတန်ဖိုးအနေနဲ့ငွေကျပ်3,300,600ကျော်ဒါဆုံးရှုံးခဲ့ရလည်းဖြစ်ပါတယ်ခင်ဗျာ